ညရီမှာကျွန်တော်မအိပ်ဖြစ်တော့ဘူးချက်ပေါက်ကိုဖွင့်ထားပြီးလူတယောက်ရဲ့မိစင်းလေးကိုတေးတေးလေးစောင့်နေပြီးမိစင်းပေါ်လာရင်ရောနေပါလုံးပါလေလို့ကိုပြန်မေးနေပြီဒါပေမဲ့ညာမိစင်းမရှိတဲ့အချိန်ထက်မိလေးစိတ်နေတာကနည်းနည်းလေးပုံနေစတဲ့လိုခံစားရတာတော့သိကြတယ်ပြုံးတဲ့စကားတွေကချိန်မတင်မှာစူးလိုက်ပြုံးလာနေရာယူထားတယ်ဒါပေမဲ့ပြောပြမှာမဟုတ်ပါဘူးတခုခုလေးမော်ရင်စေဘောလေးကိုခဏဖက်ပြီးပြင်ချနေပြီညီမတို့တွေကတပြင်းတစ်ချက်တပူပြီးရှိညောင်လည်းပုံနဲ့သွားသေးတယ်တခါတရံကရာလေးကိုကားပြီးဂျိုးလေးရဲ့အသေးကွဲတစ်ချင်းတစ်ပုဒ်ကိုတူလေးဆိုမိတယ်အတမထွက်လာအောင်နှလုံးသားထဲမှာတုံ့ခါသွားတယ်ဒီသိင်းပေါ်မလာနဲ့ကျွန်တော်အစီအပြေပါတယ်ဒီလိုညတွေကိုကျွန်တော်ကြည်နှံ့ပါတယ်အိမ်ညတွေကိုပါအချစ်အဖြစ်တိတ်တိတ်တိတ်နာလိုက်ပါတယ်